ာရောက်လာမှတွေ့ရဘသူနန်းသွားလဲမသိဘူးအေးရောက်မှမေးရပါဟုတ်တယ်ဟုတ်တယ်ဘာသူနိုင်တာတကယ်ပြောပြမယ်ပြီးမိတ်ကဆရာဘောမှာအေးကနှာခမ်းနေရောင်လေးရမ်းလာတယ်လို့သွားမင်းမို့စဉ်းစားတာဘာတစိတ်လဲဗောပြီးတော့ခန့်နေတော့ပေါင်းပါလဲပင်းနေရောလဲပင်းနေရောလားမကြည့်ရသေးဘူးသွားကြည့်နိုင်အောင်မင်းခန်းนี่လေအရန်ကြိုက်တယ်လို့ဘာသစိတ်သုံးတာလေဘာသစိတ်သုံးတာလေအယောင်ထွက်လေးတော်တော်လာဘာသူနိုင်တာတကယ်ပြောပြမယ်ပြီးမိတ်ကဆရာဘောမှာအေးကတွေ့ရအဲ့ခုနရောက်လာမှတွေ့ရဘာသူနန်းသွားလဲမသိဘူးအယောင်မှမေးရမှာဟုတ်တယ်ဟုတ်တယ်โอเคပါတော့ဘလိုမျိုးအဲ့နှခန်းนี่ပိုင်ရှင်ဘာလေးပြောချင်တယ်ဒီနေရာလေအာနှာခမ်းนี่ရောင်လေးရမ်းလာတယ်လို့သွားမင်းမို့စဉ်းစားတာဘာတစိတ်လဲဗောပြီးတော့ခန့်နေတော့ပေါင်းပါလဲပင်းနေရောလဲပင်းနေရောလားမကြည့်ရသေးဘူးသွားကြည့်နိုင်အောင်မင်းနှာခမ်းนี่အနာကဲအဲ့တကယ်လို့ဗောရမ်းလာလောင်းတာရောက်လာမယ်ဆိုဗောဘာလေးပြောနေတယ်ဒီနေရာနေအနာကဲရောက်လာအဲနှာခမ်းนี่လေးရမ်းကြိုက်တယ်လို့ဘာတစိတ်သုံးတာလေဘာတစိတ်သုံးတာလေအယောင်ထွက်လေးတော်တော်လာတယ်ဟိုကပြီးမှမိတ်ကဆယ်လေးညာဖြစ်တယ်အာတို့မင်းကြည့်ရအောင်မင်းအများကြီးရှိရဲ့သူနဲ့ဗန်နီညာအမှတ်ကြရအများကြီးရှိရဲ့ဟိုဒီကားဆဆရိုက်ချင်တော့ဟာဒီတငယ်ချင်းလေးယောက်စင်အရင်ရိုက်တော့ကြတော့တငယ်ချင်းလေးယောက်ဟိုချမ်းမြေ့ရဲ့တော်စီရဲ့ယောက်ျားလေးမြောက်တို့ရောယောက်ျားလေးဆောင်ပါပေါ့ဟိုပိုးနဲ့ယူရကြတော့မင်းကလေးဆောင်ပါနေရယောက်ျားနေရနေရယောက်ျားနေရအဲ့တော့အဆောင်ကအခန်းကတော့အကျယ်ကြီးပဲရှေ့ရောက်နေရအကျယ်ကြီးပဲဂတင်ကအဲ့လိုဟိုရှစ်လုံးတောင်ရှိရပေါ့အကျယ်ကြီးပဲအမှပိုးနဲ့ယူရနှစ်ယောက်တည်းရောက်သေးရောအဲ့ဂတင်မှာဂတင်နှလုံးပူးလိုက်ပြီးတော့တူတူနေလိုက်တာအဲ့အဆောင်ပါပဲဟိုအဆောင်ကနေပဲဟိုရှူတင်နေရာကိုသွားလိုက်တယ်ပေါ့ရုံးခွေသားရဲ့တူတူပဲသွားလိုက်တယ်အဲ့တော့ကတပတ်လောက်ထိကိုနေရတာအဆင်ပြေရဲ့အဆင်ပြေပြီးတော့ဒါမဲ့အခက်တပတ်လည်းနည်းနည်းကြော်လဲကြော်ပါအဲ့နဲ့ညတညမှာပေါ့ညတညမှာပေါ့အမဟိုကမတ်တက်အဲကွန်ကြီးရှိရဲ့မရဲ့အဲ့မတ်တက်အဲကွန်ကြီးကိုအဲ့အဲကွန်ကပေါက်ကွဲတော့မလို့အတန်ဒါမှမဟုတ်တယောက်ယောက်ထုနေလို့မျိုးတုံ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 းဆိုထုတလို့အတန်ကြာကြာအဲ့နဲ့ဗန်ကအရင်နိုးလာတာနိုးလာပြောဘာတန်လဲပေါ့နားထောင်လိုက်တော့ညညစနေလိုက်စနေနေ့ဟုတ်တယ်စနေနေ့နားထောင်လိုက်တော့အဲ့နဲ့ငါအိပ်ပျော်နေရအေးတော့အိပ်ပျော်နေဘန်နီဘန်နီရဲ့ဘာတန်ကြီးလည်းမသိဘူးရဲ့အဲ့နဲ့စစချင်းကအော်အဲကွန်ကတခုခုဖြစ်တာလားဗောအဲကွန်ကြီးပောက်ကွဲတော့မယ်ဆိုပြောအဲ့လိုမျိုးထင်လိုက်တာမမတူကနေပြောပြောလိုက်တာ၆တာလားမသိသမီးကအရန်တရေ၆တာခင်ဗျာအရန်တရေ၆တာတာအဲ့ရှေ့ရဲ့တေးမှာဆိုလို့ရှိရင်ခင်ဗျာတရေ၆လို့ဆိုပြီးတော့ပန်နီကလဲလိုက်၆တာအဲညနာတင့်နေပြီဆိုတော့နောက်မှဘာမှမပြောဘဲနဲ့လာရက်နေတာမျိုးလို့ညနာရောဟုတ်တယ်အဲ့နဲ့သူကတရေ၆ဆိုတော့စိတ်ထဲမှာဟဲ့တကယ်တရေလားမသိဘူးဆိုပြီးတော့ထင်တော့အဲ့ချိန်မှာအကောင်လုံးကတိတ်ဆိတ်နေပြီမာရဲ့အဲ့အဲကွန်ကြီးကပဲလူထုံးတလုံးမျိုးဒုံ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 ဆိုအတန်အကျယ်အကျယ်ကြီးပဲအဆစချင်းကထင်တာအော်အဲကွန်ကြီးများပောက်ကွဲပြီပောက်ကွဲပြီတော့တခုဖြစ်တော့မလားပေါ့သူ့အချွေတဲ့ချိန်မှာတရေလားဆိုပြီးထင်တော့အဲ့ချိန်မှာဘာလုပ်လို့ဘာကံရမှန်းမသိအောင်လက်ထိပ်ဘာတုံလာအဲ့ဒီစီကိုဖုန်းဆက်ပြီးတော့ဟုတ်တယ်ဟုတ်တယ်အဲ့တဲအဲ့နဲ့တဲလန်းဒီစီကိုဖုန်းဆက်တာပေါ့တဲလန်းကိုဒီနာဖုန်းဆက်အခက်မြအဲကွန်ကြီးကဘာဖြစ်တာလဲမသိဘူးအဲ့ဒါကျောက်ကလမ်းပြူလာကြပါအောင်ဆိုပြီးတော့အဲ့လိုခေါ်ပြီးပြင်းချင်းချိန်ပါပဲရက်သွားအဲ့ရက်သွားချက်ချင်းကိုရက်သွားအဲ့ဖုန်းကင်လေးချိန်ပါပဲရက်သွားသူတို့လည်းလာရင်လာပါပြီးတော့เนาะအဲ့မှာအခဲတော့စောင်းလေးရက်မှာငိုနေရနှစ်ယောက်တည်းအဲ့နဲ့ပါပြီးတော့အဲ့ခန်းမှာမနေတော့ဟိုဘက်မှာတခြားမင်းကလေးခန်းမှာသွားနေလိုက်တာဟုတ်တယ်သွားနေပြောပစ္စည်းကတော့အဲ့ခန်းထဲမှာပဲထားခဲ့ပါအဲ့ခန်းတရက်နှစ်ရက်တော့ကြာတော့ဟုတ်ဆော်ရအောင်ဟုတ်နေလားဟုတ်ဆော်နေလားဟုတ်ဆော်နေလားစိတ်ထဲမှာလည်းသိရမလားအဲ့လိုမကောင်းဆိုးွားပါလားဟုတ်တယ်အာပြီးတော့လည်းအဲဖုန်းမှာချစ်ရလေးရှိရကွာနော်အဲကွန်းကိုအဲ့လိုထုထားတယ်လို့အရာလေးပါအဲ့မှာလာစစ်တော့တွေ့ရတိုင်းနဲ့သိချာစစ်ကြောပုတ်ဆော်ရပုတ်ဆော်ရနန်းနေပေါ့အဲ့နဲ့လာဘယ်ချာလဲချာဘယ်နေရာမှာလဲဆိုတော့အဲကွန်းနေရာရှာနေရမှာရဲ့အဲ့နဲ့ပြီးလဲပြီးတော့အဲကွန်းကိုဖွင့်ကြည့်မှရတော့မယ်ဆိုပြီးအဲကွန်းကိုကြည့်လိုက်ရောဘာဖြစ်လဲတလက်မှာကြွက်ကတေးနေရကြွက်ကရုံးတယ်နေရတာအရေးဆောင်နေမှာမဟုတ်အဲ့မှာအဲ့လိုကြောက်နေတဲ့အချိန်တော့အတွင်းမှာအဲ့ကြွက်ကအဲ့တလက်မှာညက်ပြီးတော့ तू ဘုရားအတွက်ရုံးကန်နေရကိုရုံးကန်နေရအချိန်မှာကိုရတရေကိုကြောက်ပြီးတော့အရန်ကြောက်ပြီးတော့အဲ့တော့မှဆိုအိမ်ကိုပါပြောရဲအဲ့နဲ့အိမ်ကလူရာကြွက်နေမှာဘာဖြစ်တာညက်ဖြစ်တယ်လို့မဟုတ်ဘူးလို့အဲ့ဒါတကယ်တရေလို့တရေတော့မှလို့အဲ့တရေအကြီးပဲလို့သူကလို့စိတ်ဆိုးပြီးတော့ဒေါသထွက်နေရတာမသိဘူးဆိုပြီးအဲ့လိုမျိုးထင်တာပြမအလိုနှစ်ရက်သုံးရက်လောက်နေမှမလာကြည့်လိုက်တော့ကြွက်ဖြစ်ကြွက်သေးဒါမဲ့စိတ်ထဲမှာမတန်းတော့အဲ့လိုဆိုမနေရတော့အဲ့နဲ့ဒါမဲ့အဲ့ခမ်းမှာပဲပြန်နေပါတယ်ဒါမဲ့အဲ့ထက်ညတိုင်းအဲ့ရိုက်ကူးရေးပြီးမချင်းအိမ်မှာပဲနေပြီးတော့ဟိုညတိုင်းဖျားရှစ်ခိုးပထန်းယူအဲ့လောက်ထိကိုဖြစ်သွားအဲ့ဒါတော့သူနဲ့အမှတ်တရ
အမှန်တရားဖြစ်ရှင်အဲ့ဒီက close အရင်ဖြစ်သွားအဲ့ဒီကတခုခုဆိုနှစ်ယောက်ကအဲ့လိုတွဲတွဲဖြစ်သွားโอเคအနည်းအဲ့လိုပဲမပြောရင်လည်းမပြောပြောရင်လည်းအဲ့လိုအများကြီးပဲသူဟိုအရင်နဲ့ချက်ဖို့ကောင်းတယ်ဟုတ်တယ်ဟုတ်တယ်အရင်စလို့ကောင်းတယ်ပြောအောင်ရစအကိုကြီးနဲ့တူတာပေါ့ကိုကြီးအဲ့လိုယုတ်တည်နေစတာဟုတ်တယ်နော်တူရယ်လို့ပဲပြောအေးကိုကြီးလည်းတော့အရင်ယုတ်တည်နေတယ်မစတယ်လို့လည်းစအတေပေါက်ကြီးနဲ့စအရင်ခင်တော့အဲ့တွေဆိုစရယ်ဟိုစကျင်တာအဲ့လိုသူတို့တွေကဟိုပျော်တာပေါ့သူတို့ကစတယ်ကိုချစ်တဲ့တွေဆိုစပစ်တယ်သူဆိုအရင်စဟုတ်ကဲ့ဟုတ်လေဘယ်နည်းစခင်တော့ကောင်းတဲ့ညီမဆိုတာတည်တယ်တည်တယ်ကံတော့နေတော့ကြတော့ကိုကောင်းမြတ်ဆန်ညီမတို့ပဲတိခဲ့တာမြင်ပြီးတော့ဒီတိုင်းပဲမခင်စကားလည်းမပြောဘူးဒီ4 series ရိုက်တော့မှအတူတူတွဲပြီးတော့အဲဟိုအဲ့ကိစ္စဖြစ်ပြီးတော့မှအရင်ခင်ွားအရင်စီလုံးပြီးတော့အခုဆိုဘယ်သွားသွားပဲလားအတူတူပဲအခုတော့အပြင်မှာဒိတ်ပြီးလားနော်ချိန်မဲလို့ချိန်ခဲ့လားအရင်ကအဲချိန်မဲလို့မချိန်ခဲ့ဘူးဘာလို့ဆိုအရင်ချစ်ဖို့ကောင်းလို့သူ့မြင်မြင်နဲ့အရင်ချစ်တာကော်ဘက်ရုပ်လေးဟုတ်တယ်အယုံမလေးလို့အရင်ချစ်အခုခင်တော့ပူချစ်တာပြန်ရရပြန်ကူပါနဲ့ဒီနေ့တနေ့ကုန်လုံးအချိန်ပေးရလို့ပေါင်းမထင်တာမမီတော့တာငါကကံမကောင်းတာပါဟာသူနဲ့စင်းနေအခုတော့ညာနေပေါ့တငယ်ချင်းနေဆိုတော့ဒါအပြင်ကတငယ်ချင်းတိုင်းပဲပြန်ကြည့်ပြီးတော့ဒါဒပိုင်းပြီးသွားရင်ဒပိုင်းဖုန်းခေါ်ရဲ့ဟဲ့ဖလိုလေးနော်ဟုတ်တယ်ဒပိုင်းပြီးသွားရင်ဖုန်းပြောပြတယ်လားဆိုပြီးတော့အဲ့လိုအပြင်ကအဲ့တော့ကလည်းအရန်ခင်တာဆိုတော့လေဟုတ်တယ်အပြင်တိုင်းပဲသူဆောင်ခဲ့တာပေါ့နော်အပြင်မှာဆိုရင်တော့ဒါသူနဲ့ကတော့တငယ်ချင်းလို့အရန်ခင်တယ်ဒါပေမဲ့ဟိုကိုနှစ်ယောက်ပေါ်ကြတော့နည်းနည်းလေးနိုင်ယူရလည်းမဟုတ်ပါဘူးကိုကြီးတွေဆိုတော့နည်းနည်းပေါ့တကူကူဆိုရင်ပူကြပူကြသူတို့ကမုတ်တေဆိုတောင်းတောင်းစားတော့နော်အဲ့လိုမျိုးဆိုလို့ရပတ်ပတ်ထားနော်တောင်းစားတာအချီးဖြစ်ပြီးမုတ်တေကိုပန်နီရောယူမစားဘူးပန်နီရောမုတ်တေကိုယူစားစပြီးတော့မကြိုက်မှန်းသိလို့ယူယူစားတာသူကဆိုလဲတစ်ထုံလုံးစားပြစ်ဟုတ်တယ်မသိချင်လည်းကြိုက်မယ်နော်ဟုတ်တယ်တစ်ခုလုံး21ယောက်ပါ21ယောက်ပါအဲ့ဒါကြိုက်ဖွက်ဖွက်တာနှစ်ယောက်လုံးပေါင်းပေါင်းပြီးတော့ပူကြတာပန်နီဆိုတော့ပူကြခံနေရတယ်မူတော့ခဲရပါတော့တမိကြတော့ခဲရကြတော့ဘူးတူမကြချက်တယ်ငယ်တန်းနေချက်တဲ့လောက်ငယ်ကလေးလေးလောက်ပဲချက်ပါတယ်သူဘေဘီလို့ခေါ်တာဘေဘီလို့ခေါ်သူချက်တဲ့သူဆိုအဲ့လိုခေါ်တဲကွဲရောဘယ်လိုမျိုးအပြည့်သူကအသေးကွဲဆိုအစိတ်တက်ကြအများရယ်ရှူတင်မှာတချင်းတွေတချင်းတွေဖွင့်ဝင်ပြီးအရောက်ပို့တာအဲ့လိုမျိုးစိတ်ကန်စားချက်များတယ်သူကရှူတင်မှာအဲ့လိုတစ်ခုဝမ်းနဲ့ဆရာရှိပြီးဆိုသူကတနေ့လုံးဝမ်းနဲ့နေရအဲ့ကြောင့်အဆောင်ပြန်ရအောင်အဲ့လိုဟိုအသေးကွဲဆိုရတဲ့ချင်းလေးဖွင့်မေးလိုက်ရင် तू ကငိုပြီဟုတ်ပါအရှောက်ပူတာပန်နီကကျတော့အသေးမကွဲဘူးတော်ကြောင့်အပြော तू ကအရန်ပြော်နေတတ်တာပဲဟုတ်တယ်ကာနေရအမြဲအပြေက तू ကနေမကောင်းနေပါအဖြစ်အဲ့ဒါတချင်းဖွင့်ပြီးကပြရကပြအဲ့ခါကျရင်ရှိရောဗီဒီယိုတွေပြန်ငေါလားပြန်ဝါဟောပြောက်တော့အဖျားပြောက်တော့ကပြပြီးစိတ်ကူမရပါဘူးဟုတ်တယ်ရှင်ရအောင်တိတ်လို့ပြအဲ့လိုပူကားလေးကိုကြည့်ရှုပေးကြတဲ့သူတွေအကုန်လုံးကျေးဇူးတင်ပါတယ်ဟိုချက်ဘောက်မှာလည်းစာလေးလာပို့ပေးရဲဟို post လေးတင်တဲ့ comment လေးရေးပေးရဲအဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အများကြီးလည်းချစ်ပါတယ်ရှင်ဟုတ်ခင်ဗျားတို့ကတိုင်းလဲအစ်စ်တွေဖြစ်တယ်တိဥဆောင်အစ်စ်တွေဖြစ်တဲ့အတွက်ခင်ဗျားတို့မှာလိုအပ်ချက်တွေအများကြီးရှိပါတယ်ရှင်အဲပရိသတ်ကြီးကဒီလိုအပ်ချက်တွေအားလုံးဝေဖန်ပေးကြပါလို့အဲ့အားကြောင့်မလဲခင်ဗျားတို့ကအားလုံးပြုပြင်လို့ရမှာဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်အားပေးပေးကြပါအောင်ရှင်ပူစီတဲ့လူကျေးဇူးပါ